ခုနကတော့ပြောခဲ့တဲ့ဤတော်တာသစ္စာဤလူချင်းကင်းခြင်းမပြုတ်ခြင်းခြင်းအမြဲဖြစ်ခြင်းဆိုတဲ့သဘောဝ၄မျိုးပါလွတ်တယ်ဆိုတာဘယ်အရာတွေကနေလွတ်တယ်လဲဆိုတော့တန်ត្រာဝတ်အရိယာနေလွတ်တန်ត្រာဝတ်ဒုက္ခအပေါင်းကနေလွတ်တန်ត្រာဝတ်ဒုက္ခအပေါင်းကနေလွတ်တယ်ဆိုတော့ဒီနေရာမှာရှင်းပြရရင်အများကြီးပြည့်ဘလို့လွတ်တယ်လဲဆိုတာပြောပြရမှာလွတ်ဖို့လွတ်ပြီးသိအခုသကလုံးအားဖြင့်နိဗ္ဗာန်ဒီတန်ត្រာဝတ်ဆင်းရဲအပေါင်းကလွတ်တန်ត្រာဝတ်ဆင်းရဲအပေါင်းကလွတ်တယ်လို့ပြောတော့အဲ့ဒါမှာဝတ်ဆင်းရဲဆိုတာသကားကပါလားတန်ត្រာဆိုတဲ့သကားကပါလားတန်ត្រာဆိုတာကအပ္ပမန္ထထလေပြီးတော့လေပြီးတော့ဖြစ်ဘိုးကြတော့လည်းပဲလေပြီးတော့ဖြစ်ဘုဒ္ဓဆိုတာကအလုံးဆိုတဲ့သဘောအလုံးဆိုတာလက်ညာလေတတ်တဲ့သဘောဝဒီတော့သန္ဓရာဆိုတာကပန်းပန်းထထဖြစ်ခြင်းဘုဒ္ဓဆိုတာကလက်လေခြင်းအဲ့လိုခံပန်းထထနဲ့လက်လေပြီးဖြစ်တော့ကြောင်းဆင်းရဲတယ်အဲ့ဒီဝတ်ဆင်းရဲအပေါင်းကလေလွတ်မြောက်တယ်ဆိုတဲ့အရေးတွေးဟာနိဗ္ဗာန်ရဲ့အရေးတွေးဒီတော့ဒီသူလွတ်မြောက်ပုံကိုနားလည်တော့မှနိဗ္ဗာန်ကနားလည်တယ်လွတ်မြောက်ပုံကိုနားလည်ဖို့အတွက်ဘယ်ရာကနေလွတ်မြောက်တာလဲဆိုတော့ဝတ်ကနေလွတ်ဝတ်ဆိုတော့ဝတ်က၃မျိုးရှိသုံးမျိုးဟာအကြောင်းကျိုးအနေနဲ့ဆက်ပြီးပြောရင်ကိလေသာဝတ်ဆိုတဲ့အပူအဲ့ဒါကတစ်မျိုးအပူအနေနဲ့လက်ငယ်ပြည့်တဲ့သဘောပါဠိလိုကိလေသာဝတ်နောက်တစ်ခါအလုံးပူတဲ့အတွက်ကြောင့်လှုပ်ရှားခြင်းအပူကနေတွန်းလို့လှုပ်ရှားခြင်းကမ္မဝတ်ပါဠိလိုကမ္မဝတ်ဒီမှာလို့ပြောရင်အလုံးတပ်လှုပ်ရှားနေတဲ့ဓာတ်အဲ့ဒီလှုပ်ရှားမှုကြောင့်အပေါ်ဆိုတဲ့ဖြစ်ပေါ်လာတဲ့ဝိပါကဝတ်ကျိုးဘုဒ္ဓမအဲ့ဒီဝိပါကဝတ်ပေါ်မှာပဲအပူဆိုတဲ့ကိလေသာဝတ်ကပြန်ကြည့်အပူရောက်အလုတ်ဆိုတဲ့ဓမ္မဝတ်ကပေါ်အဲ့ဒီအလုတ်ဆိုတဲ့ဓမ္မဝတ်ကြောင့်ဖြစ်ပေါ်လာခြင်းဆိုတဲ့အပေါ်ဓာတ်ကိလေသာဝကသဖြင့်အဲဝိပါကဝကသဖြင့်ဝိပါကဝအပေါ်မှာမှတခါကိလေသာဆိုတဲ့အပူတွေကပေါက်သွားကိလေသာဝအပူကြောင့်အလုတ်ပူလို့လှုပ်ရှားတဲ့ကမ္မဝကမ္မဝကြောင့်ဝိပါကဝအလုတ်ကြောင့်အပေါ်ဓာတ်အဲ့ဒါနဲ့သွားနေလိုက်တာမထုံးနိုင်တော့အောင်အဖန်ပန်ထထဖြစ်အဲ့လိုမဆုံးနိုင်တော့အောင်ဖန်ပန်ထထဖြစ်နေတော့ကြောင်းပါဠိလိုသံသရာတစ်ခုနဲ့တစ်ခုလိမ့်ကြလဲလေတဲ့သဘောရှိတော့ဝို့အဲ့လိုလိမ့်လေနေရတာဒီပြည်ရင်ဒုက္ခရောက်နေတာအဲ့ဒီမှာမှဒုက္ခပုံစံမျိုးမျိုးနဲ့ဖြစ်ပေါ်နေတာဒါကြောင့်သံသရာဝို့ဆင်းရဲဒုက္ခဆိုပြီးတော့နိဗ္ဗာန်ကိုအာရုံပြုတယ်နိဗ္ဗာန်သောတခါတည်းနိဗ္ဗာန်ဓာတ်သောအငြိမ့်ဓာတ်သောယုံနာဓမ္မတွေထုတ်ငြိမ်းပြီးတော့ဝင်ရောက်သွားတဲ့ပုဂ္ဂိုလ်နိဗ္ဗာန်ဓာတ်နဲ့ပူပေါင်းသွားတဲ့သဘောတရားကြတော့အဲ့ဒီသံသရာဆိုတဲ့ပမာထထဖြစ်ခြင်းနဲ့မရှိဘို့ဆိုတဲ့လက်လေပြီးတော့တခုပေါ်တခုဆင့်တခုကနေတွန်းလို့တခုဖြစ်ဆိုတဲ့အခြေအနေလည်းမရှိအဲ့လိုမရှိတဲ့အတွက်ကြောင့်ဆင်းရဲဒုက္ခအပေါင်းလည်းပဲလွတ်ကင်းသွားတယ်လွတ်သွားတယ်။ဒါဒီတော့အခုဝိုးကိုနားလည်တော့မှဝိုးကိုပိုင်းပိုင်းခြားခြားသိပြီးတော့ဖြည့်ရှင်းနိုင်တော့မှနိဗ္ဗာန်ရဲ့လွတ်မြောက်ပုံကိုနားလည်။ဒါကြောင့်အခုဝိုးဒီ၃မျိုးရှိတယ်။ဘာဝိုးတွေလဲ။ကိလေသာဝိုး၊ကမ္မဝိုး၊ဝိပါဒဝိုး။ကိလေသာဝိုးကအပူဓာတ်၊ကမ္မဝိုးကအလုဓာတ်၊ဝိပါဒဝိုးကအပေါ်ဓာတ်။ပေါ်ထွက်လာတဲ့သဘောတရားအဲ့ဒီပေါ်ထွက်လာတဲ့အခြေအနေတွေပေါ်မှာမှအပူဓာတ်တွေကတစ်ခါပြန်ဖြစ်အ
အပူဓာတ်တွေကြောင့်လုံလုံရှားရှားအလုံဓာတ်တွေပေါ်အလုံဓာတ်ကြောင့်ဖြစ်ပေါ်လာတဲ့ဘဝဝိပါကထာယဝိပါကပေါ်မှာမအတိလေတာကတခါဖြစ်အပူဓာတ်အပူဓာတ်ကနေမှလုံချမှုအဲ့ဒီတိုင်းလည်ရောလိုက်တာမိမိတို့ရဲ့ဘဝဖြစ်ခြင်းပဲမိမိတို့ဝတ်ခံနေရတယ်ဆိုတာအဲ့ဒါကိုကတော့ကောင်းတာလေးနဲ့ကျုံရင်ဒုက္ခမရောက်ဘူးဝတ်မခံရဘူးလို့ထင်တာလူတွေကမကောင်းတာနဲ့ကျုံတော့မှငါတို့ဝတ်ကျွေဖတ်နေရတယ်လို့ထင်တတ်ကြအမှန်တကယ်ကတော့ဘဝရဲ့လို့ဖြစ်လာရင်ဘဝမှာအဲ့ဒီဝတ်သုံးပါးကလည်နေနေပဲဘုရားယဟန္တာတွေရဲ့တန်တန်ကြတော့မှအဲ့ဒီဝတ်သုံးပါးကသိတယ်နိဗ္ဗာန်ကိုမြင်တဲ့အတွက်ကြောင့်နိဗ္ဗာန်ကိုမြင်လာတော့မှနိဗ္ဗာန်ကိုအာယုံပြုတဲ့အချိန်ကြတော့မှဝတ်ကင်းတယ်နိဗ္ဗာန်ကိုအာယုံမပြုတဲ့အချိန်ခါမှာဘုရားယဟန္တာတို့လည်းပဲဝိပါကဝတ်ဒုက္ခသစ္စာကြီးရတော့ပေါ်မြဲပဲပြန်တဲ့ဝတ်တွေကမပါတော့တာအဲဒီတော့အခုဝတ်သုံးပါးသိပြီအကြောင်းအကျိုးခွဲလိုက်ရင်အပူကြောင့်လှုပ်ရှားမှုဖြစ်လှုပ်ရှားမှုကြောင့်ဖြစ်ရတွေပေါ်လာလှုပ်ရှားမှုကြောင့်ပဲဖြစ်ရမျိုးမျိုးပေါ်ပေါက်လာအဲဒီလိုပေါ်ပေါက်လာတော့အဲ့ဒီဖြစ်ရတွေပေါ်မှာတစ်ခါအပူဓာတ်တွေကတစ်ခါပြန်ဦးစီးဒါနဲ့တော့ဟာလေအကြောင်းကြည့်လိုက်တော့အပူဓာတ်ကြောင့်လှုပ်ရှားမှုဖြစ်လှုပ်ရှားမှုကြောင့်ဘဝပေါ်ဘဝကြောင့်ပဲဘဝကိုအမိပြုပြီးတော့ပဲပူလောင်မှုတွေတခါဖြစ်ပူလောင်မှုကြောင့်ငြိမ်ငြိမ်လို့မရဘူးလှုပ်လှုပ်ရှားရှားပြီးပြီးလွားလွားပြုလုပ်ကြလှုပ်လှုပ်ရှားရှားပြီးပြီးလွားလွားပြုလုပ်ရတော့နောက်တစ်ခါဘဝထပ်ဖြစ်ဆုံးနိုင်ရလားမဆုံးနိုင်အကြောင်းကြည့်တော့အပူကြောင့်လှုပ်ရှားမှုဖြစ်လှုပ်ရှားမှုကြောင့်အကျိုးပေါ်အကျိုးတရားပေါ်မှာမိပြီးတော့အဘုဒ္ဓကတခါပြန်ကြိတ်အဘုဒ္ဓကိန်းတဲ့အတွက်ကြောင့်လှုပ်ရှားမှုတခါဖြစ်အဲ့ဒီဖြစ်စဉ်မှာအကြောင်းအရင်းခံကြည့်လိုက်တော့အဘုဒ္ဓကိုသွားတွေ့ရအဘုဒ္ဓတွေ့တော့အဘုဒ္ဓမှမရှိရင်လှုပ်ရှားမှုဖြစ်ပါ့မလားမကူရင်ဘာမှမလှုပ်ရှားဘူးဒါဘုမကူပါဘူးမျိုးမကူဝတ်ဖို့မကူအဲ့ဒီဘုကိုဘာလှုပ်ဘာမှမလှုပ်ဒါဥပမာပြောပြတယ်ဒါစီရဝတ်စီရနေစီရအတွက်ပူနေရတဲ့သူများအလုံးမလုံးပဲနေလို့ရအပူကြောင့်အလုတ်ဖြစ်ဒါတဘာဝမိမိတို့လည်းပဲငါငါကိုငါဟာငါဥစ္စာကြောင့်ငါကြည့်ရဖို့အတွက်ငါစားဖို့ငါကြွားဖို့ငါသွားဖို့ကုသလားမကုဘူးလားကုတဲ့အတွက်ပဇက်ကပြောတယ်လက်ကလှုပ်ပဇက်ကပြောတယ်ငါအတွက်ဆိုပြီးတော့လုံနေကြပြောနေကြစိတ်တရားလည်းပဲစိတ်အပြင်းလည်းပဲကြံစီကြပဇက်တရားလည်းပဲပြောကြလက်တရားလည်းပဲလှုပ်ကြဘသူအတွက်လည်းငါအတွက်ဟုတ်တာကိုငါတို့ဒါမှမလုပ်ရင်မပြောရင်မကြံရင်ဘာနဲ့စားမလဲဘာနဲ့နေဘာနဲ့ဝတ်မလဲဆိုပြီးတော့ပူသလားမပူဘူးလားအဲ့ဒီအပူကြောင့်ပဲမိမိတို့အလုပ်တွေလုပ်နေကြတယ်အပူကြောင့်လှုပ်ရှားတော့လှုပ်ရှားသည့်အားလျော်စွာဖြစ်ပေါ်လာကြတာပဲခိုက်ကနေတဲ့လူကလည်းခိုက်ကသမဘဝစားတင်တဲ့လူကလည်းကြောင်းဆရာဘဝခြေထောက်ကိုင်တဲ့လူကလည်းဆရာဘဝပေါ့တရားတွေအင်းနဲ့ထောက်တဲ့သူကလည်းအင်ဂျင်နီယာဘဝတွေတွေပေါ်သလားမပေါ်ဘူးလားအဲ့ဒီဘဝတွေတွေမှာလည်းပဲသူတို့ကတစ်ခါပြန်ပြီးတော့ရထားတဲ့ဘဝလေးတွေ့တာနှစ်သက်ပြီးတော့အပူဓာတ်တွေတစ်ခါပြန်ဖြစ်ဒီဘဝလေးဟာကောင်းတယ်တို့ဒီဘဝမကြအောင်တော့ကြိုးစားရမှာပဲသိခဲ့ပူသလားမပူဘူးလားမကြအောင်ကြိုးစားမယ်ဆိုတော့အပူဓာတ်ကဝင်လာအပူဓာတ်ဝင်လာတော့အဲ့ဒီအပူဓာတ်ကြောင့်ပဲအလုတ်ကတစ်ခါပြန်လှုပ်အလုတ်လှုပ်တော့ဘဝကတစ်ခါပြန်ရဝတ်လည်နေတယ်ခေါ့အဲ့ဒါလို့ဝတ်တည်လည်နေတော့မဆုံးနိုင်ဘူးဒီဝတ်ကဒီတော့ဒီဝတ်ကိုဖြတ်ဖို့အတွက်အခုအကြောင်းကြည့်လိုက်တော့အပူကအကြောင်းရင်းကသွားကြအပူရှိလို့လှုပ်ရှားတာကိုအပူငြိမ်းသွားတဲ့အခါလှုပ်ရှားပါတော့မလားမလှုပ်ရှားတော့အပူငြိမ်းသွားရင်မလှုပ်ရှားတော့ဘူးဆိုတော့အဲ့ဒီအပူဓာတ်ကိုငြိမ်းဖို့လိုတယ်ကိလေသာဆိုတဲ့အပူဓာတ်မရှိဖို့လိုတယ်ကိလေသာဆိုတဲ့အပူဓာတ်မရှိတော့မှပြောဆိုပြုလုပ်တယ်ဆိုတဲ့ကမ္မအလုတ်တကြီးကငြိမ်းမှာအလုဒ္ဓကြီးငြိမ်းသွားတော့မှဝိပါကအကျိုးတရားဟာနောက်ထပ်တစ်ပတ်ထပ်မပေါ်တော့ဒီတော့အပူဓာတ်တည်းပြီးအကြောင်းအလုဒ္ဓကအကျိုးလှုပ်ရှားတဲ့ဓာတ်ကအကြောင်းဖြစ်ပေါ်တဲ့သဘာဝကအကျိုးတခါအပူဓာတ်တရားဘယ်မှာပြန်မိလဲဖြစ်ပေါ်လာတဲ့ဘဝတွေပေါ်မှာမိပြီးတော့အပူဓာတ်တရားတခါပြန်ဖြစ်ခဲ့ဒီတော့အပူဓာတ်ကိုငြိမ်းလိုက်မယ်ဆိုရင်လှုပ်ရှားမှုဟာလည်းပဲရပ်သွားလောက်ကြမှုရပ်သွားရင်ဘဝအတွေ့အကြုံဖြစ်ပေါ်မှုကိုရပ်မလားမရဘူးလားဒီတော့
ဘာကိုရှင်းရအပုဒ္ဓကိုရှင်းရကိလေသာဝိုးလို့ခေါ်တဲ့အပုဒ္ဓကိလေသာဝိုးတာဘယ်နှမျိုးရှိလဲတဲ့သုံးမျိုးရှိပါတယ်မသိခြင်းရဲ့လိုချင်ခြင်းရဲ့ဆွဲလန်းခြင်းအဲ့ဒီသုံးမျိုးမသိမှုလိုချင်မှုဆွဲလန်းမှုသုံးမျိုးဟာအပုပဲရင်ထဲမှာပူနေတဲ့အကြီးအကျယ်ဆုံးသောအပုဒ္ဓတည်းမသိရဘူးဘာမသိတာလဲဒုက္ခကိုဒုက္ခမှမသိရဒီထဲတိုးပြီးပြောရရင်ဒုက္ခရဲ့ဆန့်ကျင်ဘက်ဒုက္ခရဲ့ဆန့်ကျင်ဘက်ချမ်းသာပါတယ်ဆိုတဲ့និရောဓတ္တလွတ်မြောက်ပါတယ်ဆိုတဲ့និရောဓတ္တမသိကြဒုက္ခရောက်ကြောင်ဖြစ်တဲ့သမုဒယတ္တဒါလည်းမသိကြဒုက္ခကုံဆုံးရာဖြစ်တဲ့နိဗ္ဗာန်ကိုသိမြင်နိုင်မှုလမ်းကြောင်းမကတ္တတ္တလည်းမသိကြအဓိကအားဖြင့်တော့မသိဘူးဆိုတာအမှန်တရားတွေကိုမသိသစ္စာလေးပါလို့ပဲပြောပြောသို့မဟုတ်ဝိသုံးပါလို့ပဲပြောပြောအဲ့ဓာတွေကိုမသိမသိမှုဒီပင်လျင်ဘာခေါ်လဲအပုဒ္ဒတ်မသိခြင်းကြောင့်အဲ့ဒီအပုဟာရင်းနေရှိအဲ့ဒီမသိမှုနဲ့နောက်ဘာပါလာသေးလဲဆိုတော့လိုချင်မှုမသိတဲ့အတွက်ကြောင့်ဒုက္ခကိုဒုက္ခမှမသိတော့ဒုက္ခဤလိုချင်တဲ့ပူတာကိုပူမှမသိတော့အဲ့ဒီအပုကိုနှစ်သက်ကြလိုချင်မှုဟာလိုချင်ယုံနေတယ်ဆိုရင်ဒါတော့ပြင်းပြင်းထန်ထန်လိုချင်တယ်ဥပါဒါအစွဲပြင်းပြင်းထန်ထန်ဆုပ်ကိုင်ထားတဲ့ပုံခေါ်ထားတဲ့အစွဲအဲ့တော့မသိမှုလိုချင်မှုဆွဲလန်းမှုသုံးခုဟာရင်ထဲကအပုတွေပဲမိမိတို့ဒီကိုယ့်ကိုယ်ကိုငါဆွဲထားတယ်ကိုယ်နဲ့ဆိုင်တဲ့ဟာကိုငါသားငါသမီးငါဇနီးငါမယားငါပြည်သူငါဥစ္စာဆွဲထားတယ်ဆွဲထားတော့အဲ့ဒါတွေနဲ့ပတ်သက်လို့ပူသလားမပူဘူးလားပူတယ်ဒီတော့ဆွဲလန်းမှုဟာအပုလူချင်းနှစ်သက်သားရနေမှုဟာအပုအဲ့ဒါတွေဟာငါမဟုတ်ပါဘူးယုံနာဓမ္မတွေပါဖြစ်ပျက်တွေပါလို့သိသလားမသိဘူးဒုက္ခတွေလို့သိသလားမသိဘူးအဲ့ဒီမသိမှုဟာလည်းပဲအပုပဲမသိမှုရဲ့လူချင်းမှုရဲ့ဆွဲလန်းမှုရဲ့အပုသုံးခုဒီကြည့်လေသားဘို့အဲ့ဒီသုံးခုကနေပဲအလုံးလိုက်ရဲ့တွေးတွေပေါ့ဘဇကပြောတဲ့စိတ်ကကြမ်းတယ်လက်တွေကနေပြုလုပ်နေကြတယ်ခြေထောက်တွေကနေသွားလက်တွေကနေယူဆိုပြီးတော့အဲ့ဒါလိုပြုလုပ်နေကြဒီအပူရောက်မယ်ပြုလုံးမှုကံမဖို့ဖြစ်ပေါ်တယ်ဒီတော့ဒီအပူတွေငင်းအောင်အားထုတ်ရမယ်ဆိုရင်မသိမှုကိုမလုပ်ရသိအောင်ကြိုးစားလူချင်းမှုသာယာနှစ်သက်မှုတွေကိုဖြောက်ပါဆွဲလန်းမှုကိုမဆွဲလန်းအောင်စွန့်ပြန်និရောဓရဲ့သဘာဝမှာအတိတ်သဝိရာကនិရောဓဝိရာကရာဂကဆွဲလန်းတာဝိကကင်းတယ်အတိတ်သအကျဉ်းမရှိនិရောဓချုပ်ငြိမ်းသွားတယ်ဆွဲလန်းမှုတွေချုပ်ငြိမ်းသွားတယ်ဆိုတော့ခုနပြောတဲ့အပူကိလေသာအပုဇွဲလန်းမှုပျောက်ကိလေသာအပုဇွဲလန်းမှုလို့ပြောလိုက်ပေမဲ့ဒါယာနှစ်သက်မှုကနေဇွဲလန်းမှုကလာတာကိုဇွဲလန်းမှုဒါယာနှစ်သက်တဲ့အတွက်ကြောင့်သာဇွဲလန်းတာဒီတော့ဇွဲလန်းမှုကိုဖျောက်လိုက်မှတော့ဒါယာနှစ်သက်မှုရောကျန်လေလားမကျန်တော့ဘူးရောပါပါဘာဖြစ်လို့ဖျောက်နိုင်လဲသိလို့ဖျောက်နိုင်တာအပုကိုအပုမှန်သိရင်ကြိုက်မှမလားမကြိုက်ဘူးဒုက္ခကိုဒုက္ခမှန်သိလို့အပုကိုအပုမှန်သိလို့ဒါတွေလွတ်ပလိုက်တာအဲ့ဒါလိုလွတ်လိုက်တာကိုပဲနိရောဓတစ္ဆာမှာမုတ်တိလွတ်သွားတဲ့သာကစွန့်ပလိုက်တဲ့ပရိနိဗ္ဗာန်ကတပံစွန့်တယ်အပြတ်စွန့်တယ်အနာလယဘာမှကန့်ကြီးတွေ့တာမှုမရှိတော့ဘူးယတိပြတ်ပဲဆိုပြီးတော့အဲ့ဒါလိုသွားလိုက်တာခဲဒါဆိုလို့ရှိရင်အခုအပူဓာတ်တွေဟာမတိမှုရယ်လိုချင်မှုရယ်ဆွဲလန်းမှုဒါကိုစွန့်လိုက်တဲ့အတွက်ဘာဝပြုတ်သွားလဲကိလေသာဝပြုတ်သွားအဲ့ဒါကိုတစ္ဆာအနေနဲ့ပြန်ကြည့်တော့သမုဒယတ္တတဏ္ဏလောဘကြီးဒီအပုဒ္ဒတ်ထဲမှာပါသလားမပါဘူးလားပါတယ်အခုကိလေသာဝတ်ထဲမှာသမုဒယတ္တတဏ္ဏလောဘပါတယ်သမုဒယတ္တတဏ္ဏလောဘရဲ့အရေးသွေးဟာယာယံတဏ္ဏဘောဓဘူဝိကအဖန်ဖန်ချုပ်ဆက်သိစ္ဆစုတာပဲဟိုဒီဒီလေးလိုက်ဆက်ဆက်ကြဒီလန်းဟိုလန်းဟိုလန်းဒီလန်းငကိုဒုက္ခတွေရောအဘိုဒုက္ခတွေရောရအောင်အလွန်ရှာတတ်တာသူကရှာတာမှရှာလို့ရတာလေးလည်းပဲအပြစ်မမြင်ဘူးသူကနန္ဒီရာဂသဟကတာနစ်သက်စရာအနေနဲ့တွဲပေးထားတယ်အယောင်ဆိုးပေးထားတယ်ဘာလေးရရကြိုက်စရာပဲဆိုပြီးတော့အယောင်ဆိုးပေးဘာမှပြစ်ကြည့်ရစရာမရှိဘူးအဲ့ဒါလောက်အယောင်ဆိုးပေးပြီးနစ်သက်မှုတွေကိုတခါထပ်ပြီးတော့တတရတတရဘိညာဏ်ဒီနီဆိုပြီးတော့ထိုးထိုးရာတွေအပေါ်မှာအဘိညာဏ်ဒီနီတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုရှားပွေသလောက်အယောင်ဆိုးတယ်အယောင်ဆိုးသလောက်လည်းအဲ့ဒီအပေါ်မှာတခုပြီးတခုတခုပြီးတခုအလွန်နှစ်သက်ပါတယ်အလွန်နှစ်သက်တယ်ဆိုတဲ့တဏှာလောဘအပုဒ္ဒ
กิเลสาวะကဲဒီတော့ဒီကိလေသာဘုကိုအခုသိသွားပြီပယ်ရမယ့်အရာဆိုတာလည်းပဲပေါ်သွားတယ်ကိလေသာဘုဆိုတဲ့အပူဓာတ်တွေရင်ထဲမရှိတော့ပါဘူးဆိုရင်ပြောဆိုပြုလုပ်ချက်တွေဟာအရာမထင်တော့ဘူးငါကလို့ရဖို့အတွက်ပြောတယ်ဆိုတာလည်းမရှိတော့ဘူးအစပ်ပါလို့ဒါပြောလိုက်တာရဖို့အတွက်မရင်ညွန်းပြောတဲ့အခါမှာရဖို့ပြောတာနဲ့နော်ရချင်လို့ချင်လို့ပြောတာနဲ့ဘာသာလို့ပြောတာရှိတယ်အခါတည်းပါဇက်တဲ့ပြောစရာရှိလို့ဒါပြောလိုက်တာရကျင်လိုချင်တဲ့စိတ်မပါရင်ပြင်းပြင်းထန်ထန်ဖြစ်ပါမလားမဖြစ်ပြောစရာရှိလို့ဒါပြောလိုက်တာလိုချင်တဲ့တမှုမပါရင်ရှေ့ရှေ့ပါမလားမရှိဘူးအဲ့ဒါလို့မှမဟုတ်ပဲနဲ့လိုချင်တဲ့တမှုပါရင်ပြောတဲ့အခါမှာပြင်းပြင်းထန်ထန်ဖြစ်သလားမဖြစ်ဘူးလားလေးလေးနဲ့နဲ့ဖြစ်သလားမဖြစ်ဘူးလားဖြစ်ဥတည်ရဲ့ရှိအဲ့ရောယောဂာမယမတ္တပဲပါဇတ်ပါလို့အဲ့ဒါလုံးမမဟုတ်ဘဲနဲ့ပြင်းပြင်းထန်ထန်လိုချင်လို့ပြောတယ်လိုချင်မှုကအဘူးပြောတဲ့ဟာကဓမ္မဘောအလုံးဒါကြောင့်မလို့ပြင်းပြင်းထန်ထန်ပြောတော့ရမလားမရဘူးလားရတယ်တမန်အဖြစ်ပြောရင်မရဘူးတမန်အဖြစ်ပြောရင်ရပါမလားမရဘူးအမျိုးသားအမျိုးသမီးတယောက်လုံးချက်ချင်းတွေ့တယ်ပဲဆိုကြပါလို့ကြတဲ့တယောက်သဘောကျမျက်စိကရှိကြည့်တော့အထိုက်ကြောင်နေသဘောကျကြားတဲ့အခါကျတော့ပြောတယ်ကဲလက်ထပ်ကြပါစို့ဆိုပြီးတော့ပေါ့ပေါ့ဆတ်ဆတ်ပြောတယ်ရမလားမရဘူးလေးလေးနဲ့နဲ့ကြည့်တခါတည်းလိုချင်တဲ့စိတ်ပြင်းထန်တဲ့မရရင်နေပါတော့မယ်ဆိုပြီးအတင်းအာရုံမှန်တဲ့လိုက်ရင်ရမလားမရဘူးလားအပူဓာတ်ကလိုချင်မှုအပူဓာတ်ကြောင့်ဆွဲလန်းမှုအပူဓာတ်ကြောင့်ပြုလုပ်မှုမှာလေးနဲ့သွားတယ်ဆွဲလန်းမှုလိုချင်မှုမပါဘဲနဲ့ကျုံလို့ပါဇက်တဲ့တွေ့လို့ပြောလိုက်တယ်ဘဝဖြစ်လာပါမလားမဖြစ်လာဘူးလေးမှမလေးနဲ့ပဲအပူဓာတ်မပါဘဲနဲ့ပြောအလိုလောဘမပါဘဲနဲ့ပြောတာမန်အဖြစ်အပြောပဲရှိတယ်တစ်ဖက်ကတွေးမှာဟောလာပြီးတော့နောက်မနေနဲ့ဆိုတဲ့ဟာလောက်ပဲရှေ့ဆက်ပြီးတော့လက်တွဲတဲ့ဆိုတဲ့အချိန်မျိုးရောက်မလားမရောက်ဘူးအဲ့ဒီသဘာဝနဲ့ကြည့်ဒီတိုင်းပဲပစ္စည်းဝတ္ထုတစ်ခုကိုမိမိတို့လိုချင်တဲ့တကယ်လောဘနဲ့ပြင်းပြင်းထန်ထန်လိုချင်လိုချင်တာနဲ့တစ်တိုင်းနဲ့ဆွဲဆွဲလန်းလန်းသာဖြစ်ကြည့်မရမနေကြိုးစားမလားမကြိုးစားဘူးလားကြိုးစားတော့ရမလားမရဘူးလားရတာပဲသူ့ခိုက်တင်ဒီအားလျော်စွာရောက်လာတာပဲရလာတာပဲအဲ့တော့ဒီလိုဖြစ်စင်မှာကြည့်လိုက်တော့ဝတ်သုံးမှာလဲသွားတယ်ကိလေသာဝအပူကမ္မဝအာယုံမှန်တဲ့ကိလေသာအပူတွေကြောင့်အာယုံမှန်တဲ့ပြုလုပ်ခြင်းအာယုံမှန်တဲ့ပြုလုပ်တဲ့အတွက်ပြုလုပ်ရင်ပြုလုပ်သလောက်ရရှိဖြစ်ပေါ်လာခြင်းဝိပါကဝကဲဒီတော့ဝိပါကဝအဲ့ဒီလိုဖြစ်ပေါ်လာခြင်းဟာအကြောင်းရင်းကပြိတ္တသာဟုအပူပြိတ္တသာဟုအပူကမပါတော့ရင်ပြောတော့ပြောပါတယ်သာမန်ပဲပါဇတ်ပါလူတာပြောလိုက်တဲ့လေးနှမှုရှိရလားမရှိဘူးတက္ကရိယာကြီးတခုမောင်းလိုက်တယ်လို့ပဲတက္ကရိယာတခုမောင်းသူ့အတူဘိန်းနေဘိန်းနေဘိန်းနေထိတ်ထက်ပြီးလဲလွားတာပဲရှိတယ်နော်ဘာမှအစ်စ်ထူးထူးခြားခြားဖြစ်ပေါ်လာတာမရှိပါဇတ်ပါလူတာပြောလိုက်တယ်ဘာမှအစ်စ်ထူးထူးခြားခြားဖြစ်ပေါ်လာတာမရှိရင်အဲ့ဒါအပူဓာတ်ဆိုတဲ့ကိလေသာမပါတဲ့အတွက်ကြောင့်တာမန်အဖြစ်ပြောလိုက်တာဘာချိုးတရားမှမဖြစ်ပေါ်လာကမ္မဝုရေလို့မပေါ်တော့ဘဲနဲ့ဝိပါကဝုဆိုတဲ့အကျိုးမရတော့ဘယ်ဒီသဘောပြောတာလဲခဲအဲ့တော့အဲ့ဒီမှာကိလေသာအပူပါနေသမျှတော့ပြုလုပ်ချက်တွေမှာပြင်းထန်နေလိမ့်မယ်လေးနဲ့နေလိမ့်မယ်မရမနေဆိုတာတွေဖြစ်နေလိမ့်တယ်အဲ့ဒါလို့မှမဟုတ်ဘဲနဲ့ကျုံလို့အသက်ထဲတွေ့လို့ကြည့်တဲ့ပြည်ဒီအသုံးပြုုံများပဲဆိုတာတော့ဆိုရင်တော့မျက်စိပါလို့ကြည့်ုံများပဲပါးစပ်ပါလို့ပြောုံများပဲမြင်မြင်ကများကြားကြားကများပြောပြောကများသဘောဆိုရင်ဆွဲလန်းမှုတွေလိုလားနှစ်သက်မှုတွေမပါခဲ့ရင်ကမ္မဆိုတဲ့လေးနဲ့ပြင်းထန်တဲ့အမှုမျိုးမဖြစ်ဘဲနဲ့အဲဒီလိုမဖြစ်တဲ့အတွက်ဝိပါကဆိုတဲ့အကျိုးရောရပါတော့မလားမရတော့မရတော့ဒါဆိုရင်ဝတ်တည်ပြတ်တယ်လို့ခေါ်နိဗ္ဗာန်ရဲ့သဘာဝဟာအဲ့ဒီလိုဝတ်ကိုဝတ်မှလွတ်ကင်းပြိလိသာဝတ်လည်းမရှိကမ္မဝတ်လည်းမရှိပြိလိသာဝတ်ကမ္မဝတ်မရှိတဲ့အတွက်ကြောင့်ဝိပါကဝတ်လည်းမရှိခဲ့ဒီတော့ဆက်စပ်ပုံတော့သိပြီဝိပါကဝတ်ပြိလိသာဝတ်ကိုပယ်ရမယ်ဆိုတာလည်းနားလည်သွားပြီပြိလိသာဝတ်ပယ်ခြင်းတော့ဘလို့ပယ်မလဲဆိုတာဒါအရေးကြီးဆုံးပဲဒီပြိလိသာဝတ်ကိုဖြတ်တော့မှအပူဓာတ်ကိုငြိမ်းတော့မှအပူဓာတ်လည်းပြောင်းမယ်အလုတ်ဓာတ်တွေလည်းငြိမ်သွားမယ်အပူလုတ်ဓာတ်တွေငြိမ်သွားရင်နိဗ္ဗာန်ဆိုတဲ့နိရောဓဓာတ်ပေါ်မယ်ပေါ်ဖို့အတွက်ဒီအပူဓာတ်ကိုငြိမ်ဖို့အတွက်မလုပ်မလဲ
မတိမှုကိုတိအောင်ကြိုးစားရတော့မတိမှုကိုတိအောင်လေ့ကျင့်ရတယ်မတိမှုကိုတိရတော့မြင်အောင်ကြည့်ရတော့လူချင်းဆွေးနွေးမှုတွေကိုဖြောက်ကြည့်ရလူချင်းဆွေးနွေးမှုတွေကိုမပေါ်အောင်ကြိုးစားရတိလည်းတိသွားပြီလူချင်းဆွေးနွေးမှုလည်းမရှိတော့ရင်ဘာငြိမ့်လဲတိလေသားကိုအပူတွေငြိမ့်မယ်အပူငြိမ့်ရင်အလောက်တက်လည်းငြိမ့်အပူလုံးဝငြိမ့်ရင်ဘာတတ်ပေါ်လဲနိရောဓကြပေါ်မယ်ဒါဆိုရင်ဒီအပူဓာတ်ကြီးငြိမ့်ဖို့အတွက်အလုတ်စင်ရတော့ရှိတယ်။ဘယ်ကနေငြိမ့်မလဲ၊ဘာမှငြိမ့်မလဲဆိုတော့သဘာဝတစ်ခုကိုကြည့်။သဘာဝမှာတစ်ပင်တော့တောင်ငြိမ့်ငြိမ့်တွေရှိကြတယ်။တစ်ပင်တော့တောင်ငြိမ့်ငြိမ့်တွေဟာတစ်ပင်တွေဘလို့ပေါက်၊မြေကြီးကနေပေါက်။တစ်ပင်ဆိုတာမြေကြီးတွေကနေပေါက်။မြေကြီးတွေမှာအမြင့်တွေပြီးတော့အပင်ပေါက်ကြတယ်။အပင်ပေါက်တဲ့အခါကျတော့ကြီးလိုက်တဲ့အခါမှာအပေါ်ပိုင်းတွေ့ရတယ်မြေကြီးပေါ်ကပိုင်းတွေ့ရမြေကြီးအောက်ကပိုင်းရတော့တွေ့သလားမတွေ့ဘူးလားမတွေ့ဘူးမြေကြီးအောက်ကအပိုင်းရှိသလားမရှိဘူးလားတကယ်အရေးကြီးတာကဒီတစ်ပင်ကြီးပေါက်နေတဲ့အထဲမှာအပေါ်ပိုင်းကပေါ်ပေါ်လွင်လွင်မြင်ရအဲ့ဒီအပေါ်ပိုင်းကြီးဖြစ်ဖို့အတွက်အောက်ပိုင်းကရေတောင်းမြစ်တွေသူတို့ကထောက်ပံ့နေကြအဓိကကဘယ်ဟာသွားကြရေတောင်းမြစ်တွေကသွားကြည့်ကြအဲ့ဒီရေတောင်းမြစ်မြင်ရလားမမြင်ရမြင်ရတဲ့ဘိုင်းကအဓိကမကြမမြင်ရတဲ့ဘိုင်းကအဓိကကြတစ်ပင်တစ်ပင်ပါအဲ့ဒီသဘောတရားအတိုင်းပဲဘုသုံးပါးမှာလည်းပဲကြည့်လိုက်တဲ့အခါကိလေသာဝကမ္မဝဝိပါကဝသုံးမျိုးဝိပါကဝဆိုတာကဘာကိုပြောတာလဲမိမိတို့ရရှိထားတဲ့မျက်စိနားနှာခေါင်းကြာကိုယ်စိတ်ဆိုတဲ့ဒီခန္ဓာကိုယ်ကြီးနဲ့တကွအဲ့ဒီခန္ဓာကိုယ်မှာမှီပြီးဖြစ်နေတဲ့စိတ်အဲ့ဒါကိုတော့ကြည့်လို့တွေ့ရတာမတွေ့ရဘူးလားတွေ့ရကိလေသာအဝိပါကဝတ်ဆိုတဲ့အပိုင်းဟာမြင်တာခြင်းသာရှိဝိပါကဝတ်ရထားတဲ့အကျိုးတရားကြီးကတယောက်နဲ့တယောက်ကြည့်ရင်တွေ့နေရဒီတော့ဒီမြင်တာခြင်းသာရှိတဲ့အပိုင်းကြီးဒီဝိပါကဝတ်အဲ့ဒီဝိပါကဝတ်ကိုမှမိပြီးတော့ရင်ထဲကအပုတွေမြင်ရလားမမြင်ရဘူးလူတယောက်ပူနေတယ်သူ့ရင်ထဲမှာပူနေတယ်ငိုနေတယ်ကိုယ်သွားကြည့်လို့တွေ့ရပါ့မတွေ့ရဘူးသူအဲ့ဒီအပုတွေကြောင့်ပြောဆိုပြုလုပ်မှုတွေဖြစ်လာအတန်ထွက်လာလို့လက်လုံးလို့တော့သိရတယ်။ဒါပေမဲ့သူ့စိတ်ထဲကနေလောက်ချနေတဲ့စိတ်အတွေးတွေကြတော့သိရလားမသိရဘူး။ဒါဆိုရင်ဘုသုံးပါးမှာခုနတစ်ပင်နဲ့ပိုင်းကြီးကြည့်လိုက်တဲ့အခါတစ်ပင်တစ်ပင်မှာပေါ်တဲ့အပိုင်းရှိသလိုမြုပ်တဲ့အပိုင်းရှိ။မြုပ်တဲ့အပိုင်းကအဓိကပေါ်တဲ့အပိုင်းကမြုပ်တဲ့အပိုင်းကနေပြီးတော့မမြင်ရတဲ့အပိုင်းကမြင်ရတဲ့အပိုင်းကိုထောက်ပံ့မိမိတို့ဘဝမှာလည်းကြည့်လိုက်တော့ကြည့်လေသာဆိုတဲ့အပူတွေဟာမမြင်ရတဲ့အပိုင်းအရင်းကအမြင့်အဲဒါကြောင့်ကမ္မဝတ်ဆိုတဲ့ပြုလုပ်ချက်တွေကနည်းနည်းမြင်ရဝိပါကဆိုတဲ့အကျိုးတရားပိုင်းရတော့ပို့ပြီးတော့မြင်ရဝိပါကဆိုတဲ့မျက်တိနာနှာခေါင်းချာကိုကြီးကပို့ပြီးမြင်ရတယ်အဲဒီမျက်တိနာနှာခေါင်းချာကိုစိတ်တို့ကနေဖြစ်ပေါ်ကိုစိတ်တို့ကနေပြီးတော့ပြုလုပ်နေတဲ့ပြုလုပ်ချက်ပါဇက်ကပြောတယ်စိတ်ကတွေးတယ်လက်ကလှုပ်တယ်ဆိုတဲ့ကမ္မဝတ်လည်းအထိုက်အလျောက်တွေးရအဲ့ဒီနောက်ကြွေရနေအကြောင်းရင်းဖြစ်တဲ့ကိလေသာကိုအပူကြတော့တွေ့ရသေးလားမတွေ့ရသစ်ပင်ရဲ့အပိုင်းပိုင်းလိုက်တဲ့အခါမှာမြေကြီးအောင်ရောက်နေတဲ့အပိုင်းနဲ့ကိလေသာဝတ်နဲ့တူတယ်အပူတက်တယ်အပေါ်ပိုင်းမှာရှိတဲ့အရာနဲ့ကမ္မဝတ်နဲ့ဝိပါကဝတ်ပေါ်တယ်ကမ္မဝတ်ဝိပါကဝတ်ကဘုရားတော်ပေါ်လွင်ပါတယ်ကိလေသာဝတ်ကြတော့ပေါ်လွင်သေးလားမပေါ်လွင်ဒီတော့ကမ္မဝတ်ကိလေသာဝတ်ဆိုတဲ့ဒီအရာကိုပေါ်လွင်တဲ့အရာပေါ်လွင်တဲ့အရာကတော့ကြည့်လိုက်ရင်သိတာပဲအခုရှင်းရမှာကပေါ်တဲ့အရာရှင်းရမှာလားမြုပ်နေတဲ့အရာရှင်းရမြုပ်နေတဲ့အရာရှင်းရမှာကိလေသာဝတ်ကြီးကိုရှင်းတော့မှဝေါကကျွတ်မှာဘူးဒီကိလေသာဝတ်ကလည်းအပေါ်ပိုင်းမှာမရှိဘူးပျောက်ကွယ်နေတဲ့အပိုင်းဒီတော့တစ်ပင်တစ်ပင်အခုပြောခဲ့တဲ့ဥပမာတိုင်းဒီတစ်ပင်တစ်ပင်လဲရှင်းပါလေဒီတစ်ပင်ကြီးကိုမရှိခြင်းမှာဘူးတိပင်ဒီကိလေသာဝကမ္မဝဝိပါကဝလို့ဝတ်သုံးပါးနဲ့ပိုင်းခြားထားရင်ဒီတိပင်ပျောက်ဖို့အတွက်ဘာလို့လဲအမြင့်ဖြတ်ဖို့လိုတယ်အမြင့်ဖြတ်ဖို့ကြတော့အမြင့်သာမြေကြီးပေါ်မှာနေရလားမြေကြီးအောက်နေရလားမြေကြီးအောက်နေတော့သူ့ပေါ်အောင်ဘာလို့ပါမြေကြီးတူရမယ်သူ့ပေါ်အောင်ဘာလို့ပါမလဲမြေကြီးတူရကဲမြေကြီးတူရမယ်ဆိုတော့မြေကြီးတူတော့မှာပေါ်မှာမြေကြီးကိုနာနာတူးလိုက်တာနဲ့တိုင်နဲ့အမြင့်ဟာဖြတ်တရားလိုသေးတာမလိုတော့ဘူးမြေကြီးကိုအနဲ့ကြီးတူးလိုက်ရင်ဒီအမြင့်ဟာပေါ်တက်သွားရဲ့ပေါ်တက်တဲ့နဲ့တိုင်နဲ့ဒီအပင်လဲမလားမလဲဘူးလားအပင်လဲရင်ဒီအပင်နောက်ပေါက်ပါတော့မပေါက်တော့
แกคุณเจอได้อุปมาเลยมาติปิเนี่ยอภวายเนี่ยติปิอยู่ในนั้นแล้วทุกข์แท้ๆมีจีมีจีก็เนี่ยพี่รอติปิอยินใบโหอเม็ดใบโหพุ่งได้มีจีก็เนี่ยบาพุ่งได้แหละติปิอยินอเม็ดใบโหพุ่งได้อภวายก็รอพอเลยแหละเอราโดยไอ้นี่อุปมาโหพัดมีอ๋อဝတ်သုံးပါးနဲ့ဟာမိအောင်အချိုးသုံးခုပြန်ထည့်အချိုးသုံးခုပြန်ထည့်အဲ့ဒါလို့ထဲတော့မှလုပ်ငန်းစဉ်ပေါ်လာလိမ့်မလုပ်ရမယ်ဆိုတာသိလာလိမ့်ဒီတော့ဒီသုံးခုမှာဝတ်တွေကိုပြန်ကြည့်ပြီးလေသာဝတ်ကြောင့်ဘာဖြစ်ဖြစ်လဲကမ္မဝတ်ဖြစ်ကမ္မဝတ်ကြောင့်ဘာပေါ်လဲဝိပါကဝတ်ပေါ်ဝိပါကဝတ်ကိုမှီပြီးတော့မှဘာပြန်ဖြစ်ပြီးလေသာဝတ်ပြန်ဖြစ်ဝိပါကဝတ်ပေါ်မှာကုပ်ယူပြီးတော့မှဘာပြန်ဖြစ်လဲပြီးလေသာဝတ်ပြန်ဖြစ်ကိလေသာဝေကြောင့်ကမ္မဝေပေါ်ကမ္မဝေကြောင့်ဝိပါကဝေပေါ်ဝိပါကဝေပေါ်မှာမှီပြီးတော့မှဗာပြန်ဖြစ်တယ်ကိလေသာဝေပြန်ဖြစ်တယ်အဲ့ဒါလေးလဲအောင်ကြည့်ဒီသဘောကဝတ်သုံးပါးရှင်းရတာနည်းနည်းဖက်ဖက်တဲ့ဆိုပေမဲ့အခုဒီအိဋ္ဌိပဲနားလည်သွားရင်ရှင်းပါတယ်နောက်ပိုင်းဗာပြဒနာမှမရှိတော့အခုဒီတစ်ပင်တပင်ရဲ့ဖြစ်ခြင်းမှာတစ်ပင်ပမာပေါက်မြေကြီးမှာပေါက်မြေကြီးမှာပေါက်ပေါက်တဲ့အခါကျတော့မြင်ရတဲ့အပိုင်းနဲ့မမြင်ရတဲ့အပိုင်းသုံးပိုင်းဒီတော့ဒီဖြစ်စဉ်မှာတိပင်းတပင်ပေါက်တဲ့ဖြစ်စဉ်မှာ၃ခုခွဲရမြေကြီးရဲ့အမြင့်ကအပေါ်ကပေါ်နေတဲ့အပင်ရဲ့ဘယ်နှခုလဲ၃ခုအပေါ်ပိုင်းမြင်ရတဲ့အပိုင်းရဲ့မြေကြီးရဲ့မြုပ်နေတဲ့အပိုင်းရဲ့မြေကြီးရဲ့ဘယ်နှခုလဲ၃ခုတိပင်းပမာပေါက်လဲမြေကြီးမှာပေါက်မြေကြီးကိုမှီပြီးပေါက်ရမြေကြီးမရှိရင်တိပင်းဖြစ်ပါ့ဒီတော့ပေါက်တဲ့အခါမှာအပိုင်းဘယ်နှပိုင်းနှစ်ပိုင်းမြေတွင်းကတစ်ပိုင်းမြေပေါ်ကတစ်ပိုင်းဝတ်သုံးပါးပြန်ကြည့်ကိလေသာဝေကြောင့်ကမ္မဝေဖြစ်ကမ္မဝေကြောင့်ဝိပါကဝေဖြစ်ဝိပါကဝေကိုမှီပြီးပါပြန်ဖြစ်ကိလေသာဝေပြန်ဖြစ်အခုရှင်းရမှာပါရှင်းရကိလေသာဝေရှင်းရသစ်ပင်လဲခြင်းရပါရှင်းရအမြင့်ကိုရှင်းရအမြင့်ကိုရှင်းခြင်းရပါတူးမလဲမြေကြီးတူပါဒါဆိုလို့ရှင်းရင်မြေကြီးဟာဝိပါကဝေလို့ထားမြေကြီးကဘာဝေလဲဝိပါကဝေအမြင့်ဒီကိလေသာဝေပေါ်နေတဲ့ပြုလုပ်ချက်ပြောဆိုချက်တွေဒီကမ္မဝေဒီပင်ကြီးအပေါ်ပိုင်းပေါ်နေတဲ့နော်လူတွေမှလည်းအပြင်ပအပြင်ကြည့်လို့ပြောဆိုပြုလုပ်နေရတယ်မြင်နေရတယ်ကာယကံဝစီကံမနောကံပိုင်းတွေဒီကမ္မဝေအတွင်းရနေလာတဲ့လောဘဒေါသအပူဓာတ်တွေတဏှာဥပါဒံဆွဲလန်းမှုတွေမတိမှုတွေဒီကိလေသာဝေအဲ့ဒီကိလေသာဝေဓမ္မတိတယ်ဝိပါကဝေမှာတိတယ်ဝိပါကဝေမှာတိပြီးတော့ကိလေသာဖြစ်ကိလေသာနဲ့ကမ္မဖြစ်ကမ္မပိုင်းကမြင်ရတယ်ကိလေသာပိုင်းကမမြင်အောင်မမြင်အောင်ဘယ်သူကပိတ်နေဝိပါကကလာပိတ်တာဒီတိုင်းပဲတဲ့လူဘဝမှာလည်းပဲဝိပါကဝုဆိုတဲ့ဒီရုပ်ဒီနာဒီခန္ဓာကြီးကိုသွဲမိပြီးတော့ကိလေသာဆိုတဲ့အပူရာဖြစ်ကိလေသာအပူကြောင့်ပဲကမ္မဆိုတဲ့အလုဒ္ဒတ်တွေကဖြစ်အလုဒ္ဒတ်ကြောင့်ပဲကိလေသာဝုတစ်ခါပြန်ပေါ်ခုနဥပမာကသဘောပေါက်အောင်ရှင်းပြတာတိုက်ရိုက်ကြီးအကုန်လူဘဝဖြစ်တင်တဲ့ဒုတိပတိထဲလို့တော့မရဘူးသို့တော်လည်းပဲအလုတ်ဖြစ်အောင်လို့အလုတ်လုတ်တဲ့အခါမှာဝတ်တည်ဖြတ်တဲ့အခါမှာဘာကိုရှင်းရင်ဘယ်ဝတ်ပြတ်မယ်ဆိုတာပေါ်လွင်အောင်လို့ခုနဥပမာလေးနဲ့ဟပ်ပြဟပ်ပြတော့ဣလေသာဝတ်ဒီသစ်ပင်အမြင့်နဲ့တူတယ်ကမ္မဝတ်ဒီသစ်ပင်ပေါ်ပိုင်းနဲ့တူတယ်ဝိပါကဝတ်ဒီကမြေကြီးနဲ့တူတယ်မြေကြီးပေါ်မှာမှီပြီးတော့အပင်ပေါက်မြေကြီးကိုကုပ်ယူပြီးတော့ဣလေသာဝတ်ဆိုတဲ့အမြင့်တွေဖြစ်ကိလေသာဝတ်အမြင့်ဖြစ်တဲ့အတွက်ကမ္မဝတ်ဆိုတဲ့ပင်စီပေါ်တယ်။ဒီတော့မြေကြီးကဝိပါကဝတ်အမြင့်ကကိလေသာဝတ်ပင်စီကြီးကကမ္မဝတ်သုံးခုပေါ်ပြီမှလား။ဒီတော့ဒီပင်လဲခြင်းရင်မလုပ်မြေကြီးတူပါမြေကြီးတူရင်ဒီအမြင့်ဟာပေါ်မလားမပေါ်ဘူးလား။အမြင့်ပေါ်လို့အမြင့်ပြုတ်သွားရင်ဘောပြတ်ပြီအပင်သေးပြီဒီတိုင်းပဲတဲ့မိမိတို့ဘဝမှာကိလေသာဝတ်အပူတွေရှင်းခြင်းကိလေသာဝတ်အပူရှင်းရင်တော့တချို့ကပြောတယ်တဏှာကိုတတ်ပါဟုတ်လားဇွဲလမ်းမှုတွေဖြောက်ပြပါရသလားမရပါဘူးဇွဲလမ်းမှုတွေဖြောက်ဖို့တဏှာတွေတတ်ဖို့ဆိုတာလွယ်ရဲ့လားမလွယ်ဘူးဇွဲလမ်းမှုဆိုတာမင်းမဇွဲလမ်းနဲ့ကွာဘယ်မဇွဲဘဲနေပါ့မလဲဘဝတဏှာတစ်ယောက်လုံးဇွဲလာကိလေသာအပူကရင်းနေရှိသေးတာဒါကြီးကိုအခုကြမှငြိမ်းမလိုက်ပါဆိုတော့ငြိမ်းလို့ရလားကိုကိုကိုငါမဟုတ်ဘူးမဇွဲလမ်းနဲ့ပြောလို့ရမရဘူး။ဟာဒါပုဂ္ဂိုလ်တ attva မဟုတ်ဘူးမစွဲနဲ့လို့ပြောလို့ရမရဘူးအပျော်ပဲရှိတယ်သဘောအပြည့်မဖြစ်နိုင်ဘူး။ကဲဒီတော့အခုလုပ်ငန်းစဉ်မှာရှင်းဖို့
ကိုယ်တော်မှာကလုတ်ကင်းဖို့ဏိရောဓကြဖို့ဟုတ်တွေ့ကြတော့အမြင့်ပေါ်ခြင်းရင်ဘာတူးလဲမြေကြီးတူးကိလေသာဝကိုပြုတ်ခြင်းရင်ဝိပါကဝကိုတူးอ่ะဝိပါကဝဆိုတဲ့ဤခန္ဓာဤညတိနာနှာခေါင်းချာကိုယ်စိတ်အဲ့ဒါကိုမှီပြီးတော့ဗာဖြစ်လဲကိလေသာဝဖြစ်ကိလေသာဝကိုသာမလာဒီဝိပါကဝကိုတူးอ่ะမလာဝိပါကဝကိုတူးရင်ကိလေသာဝဟာပြုတ်မလားမပြုတ်လားပြုတ်တယ်ဒီတော့ဘာနဲ့တူးမလဲဆိုတ
ติณานะคังชาโกไจเอริหาจีวิปากะวะติสสาเนเนပြောရင်ဒုက္ခติสสาဒုက္ခကိုမြင်အောင်ကြည့်ခြင်းဒီပင်လျင်မြည်ကြည့်တူတာပဲဒုက္ခကိုမြင်အောင်ကြည့်ခြင်းဒီပင်လျင်ဘာကောလဲမြည်ပြီးတူတာဘာနဲ့တူပါလဲမေဃတ္တသာဆိုတဲ့သဘောတရားနဲ့ကိလေသာဝုပြတ်အောင်ဝိပါကဝုကိုဘာတ္တသာနဲ့ရှိခိုင်းရဲ့မေဃတ္တသာနဲ့ရှိခိုင်းမေဃတ္တသာဆိုတာလမ်းကြောင်းအဲ့ဒီအရေးတွေးရမေဃတ္တသာရောက်တော့မှပြောမယ်အခုဒီမှာမြည်ကြည့်တူလို့ချင်းအမြင့်ဟာသူ့ဟာသူပေါ်ပြီးလဲသွားမှာဘဝရည်ဆိုတာလည်းပဲမျက်စိနားနှာခေါင်းရှာကိုယ်စိတ်ကိုယ်ပဲကုပ်ယူဆွဲပြီးတော့ကိလေသာပူတွေဖြစ်ရတာဒီတော့ကိလေသာအပူကိုသွားမပြတ်နဲ့ကိလေသာအပူပြုတ်ခြင်းရင်ဘာကိုရှုပြရမလဲဝိပါကဝဒုက္ခသစ္စာကြီးကိုမြင်အောင်ကြည့်ရတူပြရတူပြရမယ်ဆိုတော့တူဖို့ဘယ်လိုတူရမလဲဆိုတော့မိမိတို့ရရှိတာတဲ့မျက်စိနားနှာခေါင်းရှာကိုယ်စိတ်ကိုဝေဖန်ကြည့်ခွဲဝေကြည့်သူတို့ရဲ့သဘာဝသိအောင်ကြည့်မြည်ကြည့်တူခြင်းမြည်ကြည့်သဘာဝသိအောင်ကြည့်ပေါ့ကဲဒီတော့မိမိတို့ရဲ့ခန္ဓာကိုယ်ကြီးရထားတဲ့ဟာကြီးကြည့်လိုက်တော့မျက်စိကလည်းဖောက်ပြန်မျက်စိကဘာဖြစ်လဲဖောက်ပြန်နားကလည်းဖောက်ပြန်နှာခေါင်းကခန္ဓာကိုယ်ဓာတ်တွေအလုံးကဘာဖြစ်နေလဲဖောက်ပြန်နေကြရှင်းနေတော့မတူညီတာကိုဖောက်ပြန်တာလို့ခေါ်တာအများအားဖောက်ပြန်နေကြဖောက်ပြန်တာကအပြောလားသဘောလားသဘောတရားအပြင်ဖောက်ပြန်တာသဘောတရားအပြင်ဖောက်ပြန်တော့ဒီသဘောတရားဟာအချိန်မဆိုင်လို့ဖောက်ပြန်တယ်။ဖောက်ပြန်မှုသဘောတရားလေးနည်းနည်းပြောပြမယ်။အဲ့ဒီသဘောဝါလေးယူပြီးတော့အလုပ်လုပ်ကြည့်။ဥပမာသဘင်ကြည့်။သဘင်ဟာဒီတိုင်းဆိုတော့မာတယ်။ရေဆွတ်လာရင်ပြော့သလားမပြော့ဘူးလား။ပြော့။ဟာသဘင်ကမာတယ်ရေကြည့်သွားတော့ပြော့တယ်။အဲ့ဒီလိုမာရာကြီးပြော့သွားတာကိုဘာလို့ခေါ်လဲ။ဖောက်ပြန်တယ်လို့ခေါ်တာ။ဒီတော့သဘင်မှာဖောက်ပြန်တဲ့သဘောဝါရှိသလားမရှိဘူးလား။ရှိတယ်။တခြားကလာဖန်ပြီးလိုက်တယ်အပူအရေးတစ်ခုခုကလာဖန်ပြီးလိုက်သို့မဟုတ်စိတ်ကဖန်ပြီးလိုက်သို့မဟုတ်ပြုလုပ်ချက်ကဖန်ပြီးလိုက်သို့မဟုတ်အစားအစာအာဟာရကဖန်ပြီးလိုက်ဒီတော့မိမိတို့ရရှိထားတဲ့မျက်စိနားနှာခေါင်းရှာခန္ဓာကိုယ်ဆိုတဲ့၅မျိုးသောယုတ်ကြီးဟာ၅မျိုးသောယုတ်ကြီးဟာပေါက်ပြန်တဲ့သဘောရှိသဘောပြောတာတော့တပင်လေးမှာကြည့်လိုက်တော့သူ့တိုင်းနေရင်မာတယ်ရေထွက်လိုက်ရင်ပျော့ဒီတော့သဘင်တစ်ခုတည်းကနေမာခြင်းကနေပြော့ခြင်းတို့ပြောင်းနေဆိုတဲ့ဖောက်ပြန်တဲ့သဘောရှိသလားမရှိဘူးလားရှိတယ်အဲ့ဒီဖောက်ပြန်တဲ့သဘောဟာသဘင်မှာရှိတယ်လို့မျက်စိမှာလည်းပဲဖောက်ပြန်တဲ့သဘောရှိနားမှာလည်းပဲဖောက်ပြန်တဲ့သဘောနှာခေါင်းလေးကြားလေးခန္ဓာကိုယ်လေးမှာလည်းပဲပါရှိတယ်ဖောက်ပြန်တဲ့သဘောအဲ့ဒါကိုသိချာမြင်အောင်ကြည့်တကယ်လို့ကိုကြည့်လို့အဲ့ဓာတွေတွေ့ပြီဆိုရင်ဖောက်ပြန်တဲ့သဘောပဲရှိပါတယ်လို့တွေ့ရင်မျက်စိနားနှာခေါင်းရှာကိုယ်စရာရှိသေးလားမရှိတော့အတူတူပဲမျက်စိဖောက်ပြန်တဲ့သဘောနားဖောက်ပြန်တဲ့သဘောအဆုံးသတ်မှာဒီတစ်ခုလည်းပြန်ကြသဘောရဲ့လို့အဆုံးသတ်တဲ့အတွက်ကြောင့်သဘောတရားတစ်ခုပဲရှိအဲ့ဒီသဘောတရားကိုသာသုံးပေသုံးရဆိုတော့ရုပ်တရားအဲ့ဒီရုပ်ကိုမြင်အောင်ကြည့်ရအဲ့ဒီလိုဖောက်ပြန်တဲ့သဘောဖြစ်တဲ့ရုပ်ကိုမြင်အောင်ကြည့်တဲ့နေရာမှာမျက်စိကိုကြည့်လို့မျက်စိကိုတွေ့နေသေးရင်ရုပ်ကိုမြင်သလားမမြင်ဘူးနားတွေ့လို့နားကိုမြင်နေသေးရင်ပေါက်ပြန်တဲ့သဘောကိုသိသလားမသိသေးဘူးပေါက်ပြန်တဲ့သဘောဆိုတာကပြောလို့ရတာမရသဘင်လေးရေဆွတ်လို့ပြော့သွားတာပေါက်ပြန်တာသဘောအဖြစ်ငကိုမာနီယာနဲ့ပြော့သွားတဲ့သဘောပဲရှိဒီလိုသဘောတရားဟာပြောရတော့ခက်တော့ခက်ခက်ပေမဲ့ဒီသဘောဟာအမှန်တကယ်ရှိဒါလေးနားလည်အောင်ကိုယ့်အကိုကိုပြန်ပြီးတော့စိတ်အေးအေးနဲ့ပြန်ကြည့်ဘက်ကတစ္ဆာအနေနဲ့အရေးသေးတွေနဲ့ထည့်ပြရင်တော့ကြည့်တတ်ပါလိမ့်မယ်အခုကတော့သဘောတရားပိုင်းဆိုင်ရာကြည့်ပုံကြည့်ကြီးပြောပြအဲ့လိုကြည့်တဲ့အခါမှာကိုလို့မတွေ့ဘဲနဲ့မာတွေ့ပေါက်ပြန်မှုလို့တွေ့ရင်အဲ့ဒါရပြီနံပါတ်1အဆင့်ရောက်လာပြီပေါက်ပြန်မှုလို့တွေ့တာနဲ့တပြိုင်နဲ့အဲ့ဒီပေါက်ပြန်မှုကဒီတိုင်းနေသလားပေါက်ပြန်မှုကလည်းဖြစ်ပြက်ပေါက်ပြန်မှုကဘယ်လိုလာလဲဖြစ်ပြက်ဖြစ်ပြီးပြက်တာပဲအဲ့ဒီနှစ်ချက်နဲ့တူးလိုက်တဲ့အခါမှာပေါက်ပြန်မှုကြီးပဲဖြစ်ပြက်ပဲဆိုတော့
มันดีอย่างนี้บางทีได้ดีว่ะดีตัวดีดีเลยด้วยเอาอย่างมุจิเจ็ดสี่เนี่ยมุจิไปดูดูเช่นไรมาดูเช่นเราส่วนเรามุลาบาร์ดีเลยดีเลยลูกเล่นไปดูเช่นเราส่วนเล่นไปส่วนเราดูเช่นไรบาปเยอะกว่าดีเลยดาวเบี้ยวดีเลยดาวเบี้ยวก็ด้วยวิจารณ์อะไรก็แค่มาละวิบากาวก็ดูว่ามันแล้ววิบากาวก็นานาดูว่าแต่เราไม่รู้พยากรณ์ดูการที่สัตว์ที่อย่างจุดสามสุดอะไรแบบ ดูการที่สัตว์ที่ยังดูการยังลุยอ่ะนี่ดูการที่สัตว์พอละไหมดูการบ่มาอันนี้ตัวบีก็ขาดเลยตัวมือยาที่สัตว์จะน่าลบอะไรไปตัวเรื่อยยาดีละดูการมีอะไรก็จะน่าหาน่าสุดว่าบีจะดีดูมีอะไรมีจีน่าน่าดูเลยดูอันนี้ก็ลุยยาดีละไม่ยาดอ่ะไอ้ดูมีมีดูเลวว่าไม่เลวว่าไอ้ท่าไปนี่ดูการที่สัตว์ลุยได้สิละก็ไปลุยได้เลยวัดตัวมากันลุย ก็ต้องว่ากันเนี่ยลดได้ก็มาว่าเนี่ยลดได้วิบากาว่าเนี่ยลดได้ทีนี้ว่าต้องว่าลูกคนด้วยที่สิ่งยิ่งมาเป็นวิบากที่ก็จะเลยตัวที่เลือดเราวิบากที่ก็จะที่เลือดเราจะกันมาว่าที่อะไรกูกันมาว่าจะวิบากว่าพอมาเท่าไหร่เนาะวิบากว่าประมาณที่เลือดเราก็ที่เลือดเราจะวิบากที่เราเช็คกันมาพอกันมาจะวิบากที่ท่าที่เนี่ยเลนี่ได้จะเท่าไหร่ละมาเท่า มาสู้มาสู้เนาะอันนี้ก็จะมีเช่นเดียวกันเลยอเป็นอเป็นโบเสกเสกอเป็นยานีอดีตยานีอเป็นพี่เอาเล่าหนีเลยที่เราเป็นยานีอดีตยานีบ้านโบหนีเลยอันนี้ที่อันนี้เสียอันนี้เสียโบด้วยอันนี้ยานีอาตัวสีด้วยอันนี้ก็มีที่มาที่เราบัวเรียวถ้าก็ถ้าก็เช่นเดียวกันเลยแต่ว่าพี่เดียวว่าโยกนั่นเดียวที่บัวชอบนับบัวถ้าก็ถ้าพี่เอาพันนี้หนีเลยที่เลยละ ไอ้ที่เลือดเราประมาณที่เลยที่บอกว่าขนาดมาเวทีจ้าบอกว่าขนาดกูมีผิวผิวเป็นตัวที่เลือดอะไรครับเช่นที่เลือดเราขมาว่าเราบอกเราอยากบอกว่าจะขาดเช่นเลนี่ละไอ้ที่เลนี่เนี่ยวัวจี้อันนี้ยาเอาลูกเอาจุ๊บที่เลือดเราบอกแค่ที่เลือดเราเรียกผู้มีชีวิตเราได้ยังไงมันละมันยังไงละเราได้ยังไงยังไงที่บอกว่าลาบารอบละมันลาบารอบอะไรที่เป็นมา ที่เลือดเราอบูยิ่งใหญ่หมดจะจ้ะที่เลือดเราอบูยิ่งไม่ใหญ่หนุ่ยจ้ะไม่ยากดูว่าพอได้ไปไหนจ้ะเลี้ยวแก่ไปมาเนี่ยละเลี้ยวแก่ไปมาเนี่ยละดูจีดูเลยไม่เอามาบอกแกที่เราดูบอกว่าเราอะไรวิบากาวุโกนานาดูว่าวิบากาวุโกเดี๋ยวเขาจะตากูมีเอาจีจันเนี่ยจะไปเนี่ยที่เลือดเราตัวเนี่ยอบูเวจะน่ารบาริฮะอันลูเลี้ยงกูชัวร์ตัวเนี่ยอันลูเลี้ยงชัวร์ตัวเองที่เลือดเราบุมามีจีดอย่างกามาวุกาวที่บารองนะ อันเลวใจดีฮะอันยิ่งจะเจริญเลยอันเลวใจดีมากเลยอันยิ่งจะไอ้ที่อันยิ่งจะพิจารณาได้ไงน่าจะพามาอายามเช่นเราบูสุดเลยยิ่งมาเราไปยาเช่นเราไปเลยเลวใจยิ่งอายาเช่นเราบ่ไอ้เราอันยิ่งจะสุดเลยบาปพอละเลยนิโรธาเจตตาพอละเลยที่เรานิโรธาเจตตาเยี่ยยืดด้วยดีเบียร์เนี่ยได้เลยวัดตัวมากินยังเนี่ยลุกยังเนี่ยได้เลยวัดตัวมาเจียดวันเลย วัดตัวมาเจ้าบุตรเจ้าคุณอาดาลงงานเนี่ยเท่าไหร่วะอันลูกยอมมาเลยเว้ยนี่เราได้ใจตัวว่าพ่อมาโมลูกวัดเด็กเกินตัวเลยเช่นนี้มาอบูดาเดมชีโรบูอบูดาเดมชีเดด้วยเราจะมุ่งเรียนเลยเว้ยมีเงินเลยเราจะมุ่งเรียนเลยจะเอาเจ็บบ่มัวลาบารอมละมาลาโรบูเอร่านี่เราได้ใจเอเยลุยเทเชเบ่ลงงานเนี่ยเรียกว่าบาบาเลยมีมีโรบากันนี่ชิวมีโรบาโกชิมมีโรนี่เราได้เงินจะยามเอสุดาคุณา กูประมาณเนี่ยบอกเลยว่ามามีแกที่เราดีนี่เราได้เงินจะดีดีจะเช็ดเหรอลูกเงินเงินลูกเงินสุดเลยจะเช็ดเหรอนั่นเราโอ้เชี่ยป้องกันลูกเชี่ยสุดเลยจะเช็ดเหรอเดี๋ยวมาหูเงินเนี่ยเงินเนี่ยสุดเราก็รู้อาชีพนาเกิดจากมาเรื่องเงินเนี่ยสุดเราหน้ากูรู้ว่ามีมีดูดีโอ้ดีเนี่ยเงินเงินขาดว่ามีมีดูดีเช็ดเหรอมาสวยดีเนี่ยเต็มไปจ้า ตัวเรียนเด็กจะน่ารู้ว่าอย่างเด็กเช่นเนี่ยอากงต้องชี้ชี้ตรงเนี้ยที่อะไรไปทางอาตมีอาตมาอาตมีคุยทางเลยคุยทางเลยเฟ้ทางเลยยี่สิบองศาเลยอากงต้องไปทางเส้นเนี่ยน่าจะมาอีกอย่างต้องไปเลยงานเรื่องนี้เลยกว่าที่จะวิโรกว่าเราไม่กว่าต้องไปทางเนาะที่เราต้องไปมุ่งสุดเลยตัวเดียวมีเรื่องมาชี้ตามมาเดียวอยากอยากได้ก็ต้องไปทางคนนี้นี่จะตรงเนี้ย ฮาร์โร่คนนี้มาใช้เป็นแม่ยอมผู้ชมผู้ตามผู้ตามผู้ยินดีผู้ยินทางงามไม่ถุยติงไปกระทำติงไปกระทำติงไปกระทำนี่เราได้แต่ในตัวเนี่ยตบาวามาอะไรติงไปมุ่งเรียนเก่ง
อามาป่วยทาแพทย์ทาตึ้งไปทาดาไม่ใช่กูเนี่ยคุณน่ะตันตระโหเตียนเนี่ยทุกข์ปองอ่ะวกะนี่ลุดดิวกะนี่ลุดตะโลเวนอกถ้าอี้เตะตะคู่อ่ะบาดิกินแหละตึ้งไปหมู่ดิกินอามาไม่ตึ้งไปหมู่ดิอีกเสร็จตะโบลุดอามาไม่ตึ้งไปหมู่ซะรอบาก็เวผ่องเปลี่ยนเป็ดชีปี้รอผิดๆเป็ดๆตรงลงหมู่สิล่ะไม่ใช่ มิมิขานาโกยี่อ่ะเวผ่องเปลี่ยนเป็ดชีปี้รอเป็ดชีเทียนได้เป็ดชีไม่ได้ไปหาได้ด้วยตรงลงหมู่นี่ဖြစ်ပါ့မလားမဖြစ်စိတ်မှာစိတ်မှာမိမိတို့စိတ်ကမိမိတို့ခန္ဓာကိုယ်ကိုတိမ့်လိုက်တာလေအာငါပဲငါမျက်စိငါနာငါနှာခေါင်ငါချအဲ့လိုတိမ့်လိုက်ထားတဲ့အတွက်မျက်စိလေးကရှင်နေမကောင်းလို့နာပြီးရောင်ရမ်းလာပြီးဆိုရင်စိတ်ကခန္ဓာရဲ့လားမခန္ဓာဘူးမခန္ဓာဘူး ဘာဖြစ်လို့လဲမကင်းဘူးလေဒါနဲ့သွားပြီးသူကတွေ့ရတယ်ဖက်ထားတယ်သိမ့်လိုက်တာအခုဒီတော့တာတစ္ဆာနိဗ္ဗာန်ရဲ့အရေးအစွေးကတော့နိဗ္ဗာန်အာယုံပြုပြီးနိဗ္ဗာန်ကိုစိတ်ကအာယုံပြုနေပြီးဆိုရင်မိမိတို့ရဲ့ခန္ဓာကိုယ်ပေါ်မှာအရာဝတ္ထုတွေပေါ်မှာအလုံးပေါ်မှာသိမ့်လိုက်ခြင်းဆိုတဲ့သဘောတရားလည်းမရှိတော့သိမ့်လိုက်ခြင်းသဘောတရားမရှိတဲ့အတွက်မိမိတို့ရထားတဲ့ရုပ်ပိုင်းဆိ
ตาดมีเลยผู้ชิมาเรียนไม่ไหวแล้วในใจเราด้วยเนี่ยที่เป็นมีเนี่ยที่เป็นตัวโตในบางวันอายุยืนเรียนพวกกูฮะในบางวันอายุยืนเรียนสุดเลยตัวโตได้ยาวเหนื่อยเกินผมมาพักที่เหนื่อยเลยไม่จับบ้ามาเลยไม่ที่เหนื่อยละรวยรู้ทำมาไม่ทุกข์ทำมาบุ๋มสุดเลยเชื่อเนี่ยไอ้ที่ตัวว่าจะเกิดที่เนี่ยเชื่อรู้ไหมในบางอายุยืนเรียนเช่นเราไม่รู้มรณะนั่นสิกรรมฐานปวามยาทารุ ตาตีหาเรามาบ้ามันไม่เข็ดจ้าวเดียวมาที่ตาจูงาเยาสีปงงาเมียวบ่ปงงาตัวเป็นเลียลูกแกปงงาบ่แต่นี่เราทำมาตาพันยาวเลี้ยงเลี้ยงได้ยังตัวเลี้ยงไปนานมาช่วยดีเลยเด็กแค่เด็กเนี่ยเอาซะเช็ดดีเลยก่อนเนี่ยเบียร์พี่เราน้ำมาลูกเจ้าเนาะด้วยหมอมาอะไรเนี่ยทีนี้ไอ้ยาลูกแกปงงาแก ทำไมโบเรศาสตร์ในยาวสามอยู่แค่ไหนในยาวสามอยู่แค่ถ้าเราไปมาอะไรมาอะไรดอกที่ยันอยู่อย่างปกติในยาวก็ในยาวเราไม่ใช่ดอกเดียวอยู่บ่ทำไมเราไม่อยู่วิโดในยาวสามอยู่วิดาแล้วเราเยาว์ได้ขนาดเราได้ท่องเที่ยวซาจาเต้าจ้าตาเต้าวิญญาณเนี่ยเป็นไงเนี่ยตุลุตีวันเนี่ยตุลุตาลีบ่มีเดชุที่นั่นเนี่ยที่ไอ้มาที่วัดยาวก็แค่ละดอกฮะบารีมีพงศ์ในยาละเลยตาเสียงนั่นละ เนาะเอเชียเนี่ยมีเจ้าเนี่ยจ้ะตุลุตีเนี่ยตุลุตาบ่มีเจ้าเนี่ยมีเจ้าเนี่ยถ้าเอเชียเนี่ยในไหนเนี่ยขาดจ้ะรอปากองยาพงศ์เนี่ยละเลยว่าซาเดียต้องเสียงนามีดอกมะฮู้ตุลุตาตีวาลุมีเจ้าละที่สวัสดีไปยี่ได้เจ้าเลยเว้ยปามาไม่ยินเจ้าปามาไม่ยินไม่ยินเจ้าเลยเว้ยดีใจตุ้งยี่มาจีเจ้าเลยเว้ยดีใจ ดูไม่มาที่เดิมเราเลยไปดีใจดูเอ็มมาเราลงนี่เลยอาการดีเลยที่เราเลยมาไม่เพี้ยนเขาบอกที่เราสุดสวยเลยตัวเจ็ดเสด็จดูดีเลยตาที่เราลงดีเราไม่มีชิวเนาะก็เลี้ยงดีเราไม่มีชิวนี่ละต้องดูเราไม่ลงไอ้ตัวที่ว่าจะยาวดีได้ไหมล่ะจะปัดโดเลยบ่ถ้าพี่ไม่รอดาตุ้งตาตุ้งตาจะรอกูตาจะเอาลงดีเราไม่มาไม่เพี้ยนกูละก็รอ ตัวอุบมาเลี้ยงเบี้ยวเบี้ยอุบมาเลี้ยงเบี้ยวเบี้ยมวยเลี้ยงอะไรเอเยกงเลี้ยงได้จ้ะเอเยกงเลี้ยงได้จ้ะเอเยกงเขาสอนบิดอตุลุตัวอะไรเอเยกงเขาตุลุเปลี่ยนเลี้ยงจ้ะไม่ใช่หรือไอ้ที่จะบอกว่าชีตุลุเว้ยกูลูกหลานดีได้จะบอกว่าชีตุลุเว้ยงาตาดีว่าบีตุเอเยกงเลี้ยงบิดอพ่อว่าดังๆตัวดูตัวบี มวยกงเล่ตุลุเว่บ้ามันทุ่งจำมูกเยอะเลยอเมริกาเลยจ้ะเราอเมริกาเราหน้าตุลุที่ได้ใส่เมียท่านไหนดีเลยอเมริกาตอนนี้ดีแล้วเนาะตุกุไรมวยอะไรหมดเลยตัวเด็กก็ปูจีเลยตัวเด็กผู้อเมริกาเด็กดูจ้าเราเลยเว่ยบ้ามันยังยิ้มมาไม่เจ้าบ้ามันโดนลมมันเจ้าตายยิ้มมาเขาเยอะแล้วเราไม่เลยก็ตัวเมียบ้าเยอะเลยเนาะตัวตาลีอะตัวมันขอเว้ยเนี่ยยาวหนา อากูเลี้ยงดูตัวเราดูตาเรามาไม่เอาไปดูตัวเจนนี่เสียงตัวมาพอดูเห็นเนาะเส้นทางเนี่ยทำมามาขอเว้ยเนี่ยยาวหนาจ้ะยาวเนี่ยยาวตัวเลยจ้ะ
ว่าเราเลยไปดูตัวยาดูตัวละกูด่าเลยยาละไม่ยาไอ้นี่ตัวว่าดีดูดีมาดูมวยมาเลยสุดที่จีตาเลยดูขอท่าระมาโมไปดูบาดาดูการเลี้ยงบาดูเนี่ยล่าสุดเนี่ยอะกูมาตัวเนี่ยเลยไปดูด่าเลยไม่ยาดูตัวดูมาขอเวเนี่ยด่าดูมาขอเวเนี่ยตัวด่าดูตัวว่าไปสุดอพามาโมจะยังไม่ดีนอกจากดูน้ำมาไม่เนี่ยเนาะเนี่ยโกเอะอกูโกโกไม่ใช่หรอกดีแล้วแม่ยังไม่จ่าละครับไม่หวาวูเด้งูนี่แม้ส่วนยังอะแกชื่อเหมียตู้โกตีโลตู้งูนี่แม้ส่วนยังตู้โกเปลี่ยนชินละมามาหมดไปตู้เป็นมันน่ะไปขึ้นมาบ่เป็งเหลิงว้ามาบ่คันนาโกอ่ะซาตอกดิเสียบีเป็งมาบ่กูช่วยตอกอ่ะไอ้ลูกเป็งเนี่ยขาจ้ะတော့โกเนี่ยไม่ได้ได้ดูดิก็อายวันดาขึ้นนี่เลยแม้ดีတော့งูนี่ยินเพียงอโจไม่ใช่တော့ไม่งูหวาวูงูโลเปลี่ยนชินมั้ยဆိုရင်တော့သူงูချင်းมาတယ်ဗောအခုงูโลအကျိုးရှိပါမလားမရှိဘူးงูโลသေးတဲ့ပုံကိုပြန်ရှင်มาပါမဟုတ်ပဲအဲ့ဒါသဘောပေါက်အဲ့လိုလဲပြည့်လဲပြည့်ဗောနောက်တစ်ယောက်မေးတယ်သူ့မျိုးသမီးဗောတနည်းညာမေးတော့တင့်မျိုးသားဟာတင့်ကိုနှိပ်စက်လို့လားဒီလောက်တော့ဝယ်လုံနှိပ်စက်ရောက်သွားတာကိုမြင်မကြပဲနေနိုင်တာမဟုတ်ပါဘူးသူ့ကိုမျိုးမျိုးစောင့်ရှောက်ပါတယ်နော်အဲ့တော့မျိုးမျိုးစောင့်ရှောက်ပေမဲ့ခုတော့မရှိကြတော့ဘူးမရှိကြတာကြီးကိုတောင်းတနေမယ်ဆိုရင်ပြန်ရှင်းပါသူတည်ရောက်လာပါပြန်တောင်းတနေမယ်ဆိုရင်ကလေးလေးတွေဟိုလမင်းကြီးကိုကြည့်ပြီးတော့လမင်းကြီးကိုလိုချင်လို့တောင်းနေတာနဲ့အတူတူပဲလောက်လိုချင်လို့တောင်းလို့ရမလားမရကလေးတွေကြည့်တယ်သမင်းစီတန်းချွေလင်မန်းနဲ့ပြေးပါဆိုပြီးတော့ကလေးတွေငယ်တုန်းကလစီရနဲ့တောင်းတယ်ဒီလမင်းကြီးကိုလိုချင်ပါတယ်ဆိုလို့ရရဲ့လားမရဘူးအခုလေဒီတိုင်းမို့သူကွယ်လုံးနှိမ့်စရောက်သွားတဲ့လူလင်သားကိုသူတောင်းတနေလို့လည်းမရတော့လာကိုလိုချင်တဲ့လူမိုက်လိုပဲဖြစ်နေလိမ့်မယ်ဒါကြောင့်တောင်းတလို့မရတဲ့အရာမတောင်းတဘူးငိုလည်းမဟုတ်ချင်းတယ်အဲ့မှာကဲနောက်ဆုံးသူကျော်မလေးပေါ့အိမ်မှာခိုင်းနေတယ်အဲ့ဒါလေးကိုမေးတယ်ဒါနှိမ့်သက်လို့เนาะကိုယ်တခင်ပေါ်မှာမျက်ရည်မကျတာလားကွယ်လွန်နှိမ့်စရောက်သွားတဲ့အခါမှာဝမ်းမဝမ်းသာဖြစ်ပြီးနေနိုင်တာလားဆိုတော့မဟုတ်ပါဘူးတဲ့နော်ဘာဖြစ်လို့လဲဆိုတော့ရေအိုးတစ်လုံးဟာသူကတော့အလုံးလုံးတဲ့ပုံကိုဆိုတော့သူ့ရဲ့နီးစက်တဲ့သဘာဝရေအိုးတစ်လုံးကျကွယ်သွားရင်ပြန်ဆက်လို့မှမရတော့ပဲတကယ်လို့ပြန်ဆက်လို့ရရင်တော့ဟုတ်တာပေါ့တဲ့ဒီရေအိုးကြီးကျကွယ်သွားတဲ့ရေအိုးကြီးဘယ်လို့မှဆက်ဆက်လို့မရတာကြီးပြန်ကောင်းပါသေးဆိုပြီးတော့ဝမ်းနေနေလို့ဘာအကျိုးရှိမှလဲအခုလည်းပဲသူ့ရဲ့တခင်ဟာရေဝကွဲတယ်လို့ပဲသူ့ဘဝဌာနပြည့်စည်သွားပြီရေဝကွဲတာဘာမှမထူးဆန်းတယ်လို့မိုးစရာမဟုတ်တယ်လို့သူ့သေးွားတာလည်းမိုးစရာမဟုတ်ဘူးအဲဒါသင်္ခါကြည့်တာဒီလိုမရဏလုတ်တတိဆိုတဲ့သေခြင်းကိုပွားများထားတဲ့မိသားစုမှာသားတည်တာပဲဖြစ်ဖြစ်အကိုတည်တာပဲဖြစ်ဖြစ်လင်းတည်တာပဲဖြစ်ဖြစ်ကိုယ့်ရဲ့အထက်အရာရှိတည်တာပဲဖြစ်ဖြစ်ဝမ်းနေမှုဖြစ်ရလားမဖြစ်ဘူးဒီဒီငယ်ငယ်ရေးသေးသေးပဲအဲ့ဒါမရဏလုတ်တိကမ္မထာပေါ့အခုနိဗ္ဗာန်ကြတော့နိဗ္ဗာန်အာယုံပြုနိုင်တဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီထက်တောင်ပြတ်နေဘုံမှာကနိဗ္ဗာန်အာယုံမပြုနိုင်သေးဘူးအငိမ့်တအေးတမသိနိုင်သေးဘူးဆင်ခြင်စဉ်းစားဉာဏ်ဖြင့်သိခြင်းသဘောတရားရှိပါလားသိတဲ့အတွက်ကြောင့်เนาะခုနမွေရီကွန်လဲတာလို့မခေါ်ပဲလာတာတို့ကိုးကွဲတာတို့လာတာတာလိုချင်တာတို့ငိုနေုံနဲ့အကျိုးမရှိတာတို့နားလည်ထားတဲ့သူတွေမှာတော့မှမျက်ရည်မကျရင်นิโรธะติสสานิพพานอายุญุถาได้ปกปู่มาจาတော့ตะเกยขึ้นเนี่ยหมอดิคุณวิตากาโรตอดาบันตะกรากันขึ้นแล้วถึงแม่ยิจะไหนดีเดกามกุงอายุเนี่ยไม่เป๋ดีรู้อนาคยะหันนาขึ้นถึงบาแม่ยิมาไม่จาတော့ดานิโรธะติสสานิพพานโกลีๆแน่ๆนี้ตูรก็ชื่อปู่พี่รอกิเลสตากินๆเนี่ยมีนท้าได้ปกปู่นี่โมโลอะกูกินเลยสุดะนิพพานเนี่ยตบาวะပါရိယကင်းလေသိမ့်ပိုက်မှုရတယ်ကင်းတယ်သိမ့်ပိုက်မှုကကင်းတော့တုံလုံးမှုလာသေးလားမလာတော့ဘူးပိုက်မှမပိုက်တာပဲမပိုက်တာပဲနဲ့လွတ်ထားတော့ဟိုဘက်ကကွဲချင်းကွဲပြေးချင်းပြေးပြက်ချင်းပြက်ပျောက်ချင်းပျောက်တုံလုံးမှုလာပါမလားမလာဘူးဒါကြောင့်မလို့ဒါကိုမိမိတို့သဘောပေါက်ပါဖက်တွေ့ထားသမျှတုံလုံးနေရအရာဝတ္ထုအလုံးကဖောက်ပြန်သလားမဖောက်ပြန်ဘူးလားဖောက်ပြန်တယ်ဖောက်ပြန်တယ်စိတ်ရှိတဲ့ပုဂ္ဂိုလ်ကိုယ်တော်ဖောက်ပြန်တယ်စိတ်တရားအခုတစ်မျိုးတော့ကြာတစ်မျိုးတကောကတော့ကြိုက်လာပါရဲ့ကောင်းလာပါရဲ့တော့ကြာကြာတော့ကောင်းနေလားကာမတဏ္ဍာလို့ရှင်တယ်ညဘဝတဏ္ဍာရှားတယ်ရဝိဘဝတဏ္ဍာမဟုတ်တော့ဗျံဒီဟာမဟုတ်နောက်တစ်ခုဖြစ်သလားမဖြစ်ဘူးလားပြောခဲ့ပြီးစိတ်ကြီးကြောင်းနေဆိုတော့ပေါက်ပြန်တာပေါ့
ဒါပေမဲ့စိတ်ကတော့ထောက်ပြန်တာမဟုတ်ဘူးเนาะရုပ်လက်ရုပ်ပိုင်းဆိုင်ရာထောက်ပြန်တာစိတ်ကတော့ပြောင်းလဲသွားတယ်တခုပြီးတခုတခုပြီးတခုပြောင်းပြီးတော့ဖြစ်တတ်တဲ့သဘာဝတဏှာရဲ့သဘောမှာတခုတည်းမှာမတည်ငြိမ်တတ္တရတ္တရဘိညာတိဒီတခုပြီးနောက်တခုဒီတခုပြီးနောက်တခုအလွန်နှစ်တတ်တယ်အလွန်နှစ်တတ်တဲ့သဘာဝရှိအဲ့တော့အဲ့ဒီအလွန်နှစ်တတ်တဲ့သဘာဝမှာပဲပြန်ခွဲတော့ကာမတဏှာလိ
ตัวนี้ก็ตัวนี้มันเกินแล้วมันเกินหมดละตัวนี้มันเกินเนี่ยตัวเจ้าเขาเกินเนี่ยอย่าเลยบาเวเขาเกินเขาเกินตรงโลกนี้ละมันโลกโลกูเดี๋ยวนี้เราได้ศึกษาเยี่ยมมาเลยเอี่ยมเลยเยี่ยมเลยเนี่ยเยี่ยมเลยเนี่ยตาตีโลกมันเยี่ยมมันจะไหนกันนี่เราได้ศึกษาธรรมะจะรอปูบีเยี่ยมแล้วมันเยี่ยมละตัวเยี่ยมจะบาวาโกวาโกเยี่ยมเนี่ยเยี่ยมเลยตัวเราเอริจะบาวาโก ดีหาเรื่องปกุอายุยูหาเรื่องปกุเสียยาวนี่เรื่องปกุที่ที่ที่ว่าไปแกดีโดดานี่โดดานี่ตายเยอะยี่ตัวที่เช็ดนอกจากนี้มาดูเปลี่ยนเปลี่ยนในบางกูมามาดูเปลี่ยนนะมาหูบ้าเจ้าเจ้ามาเช็ดนะมาหูเจ้าเจ้าเปลี่ยนเจ้าเปลี่ยนมาเปลี่ยนเลยจูเปลี่ยนในบางมาเจ้าเจ้าเช็ดนะมาหูแต่ว่าอาเปลี่ยนฉันจะไม่เนี่ยเปลี่ยนเช็ดบ่เนี่ยโลบ้าเปลี่ยนโลบ้าเนี่ยอย่างพอจะทำมาบ่ได้บ่เลย เราว่าเสียหลาเรามาเราว่ากูช่วยอะไรกันเราว่าเจ้าตัวอะไรกันบ่บ่ละเลยเงี้ยได้บ่ละแล้วกูเรียกสิ่งอะไรไม่เอาบ่แล้วกูเรียกสิ่งอะไรไม่เอาบ่ไม่ใช่บุรุษเอาไปเอาเลยอ่ะโอ้ลายเนี่ยท่านจะไม่เนี่ยเปลี่ยนตัวที่นี่เลยแต่เจ้ามาดูตัวในตาดูว่าตาจะเนี่ยพี่เช่นเนี่ยยาละเสียหลาไปสิเนี่ยเนี่ยพี่ลายเนี่ยได้หาก็พี่ที่นี่จะไม่ใช่เนี่ยละที่นี่เลยเอร่าเนี่ยปัจจัยบุรุษเอาไปเอาเกเรสกันสิบอะไร ช่วยโยมเจริญอาลีญาติญาติว่าเจ้าสุบามีกับพ่อเจ้าญาติโยเดียดีโทมาเด็กคนตุ้งทองนั่นมาคงคันเบียสีเรื่องเบียสีก็ช่วยเงียบๆดีแต่ว่าดวงญาติดีตัวเด็กแต่ว่าเชื่อเสียงมั่งเนาะแต่ว่าเชื่อเสียงแต่ว่าเชื่อเสียงอะไรเชื่อเสียงเลยฮะโอลาเรียอะไรมาเชื่อบ่มุ่งเจ้าเนี่ยญาติว่าเปล่าหรือเชื่อโอลาเรียเชื่อเนี่ยสิเลย เจ็บปวดลาบีดีน้ำมากองข้างเยสีมุขปลาลาบลาบมาปลาลาบละกองข้างเยสีมุขเจ็บลาดันเนี่ยจะใหญ่เนี่ยมีมีดูเสกิฮะอะไรมาเวียนลาดีละมาเวียนลาดอกยาวดูหูยาละได้ก็บ่จะกองข้างเยสีตัวยาวเนี่ยด้วยน้อยเสกิยาวด้วยลาบมาด้วยละส่วนน้ำมุมมีดอกวิรากาดูคอเลยอะไรลูกส่วนน้ำมุมมีดอกยังเอร่าเนี่ยก็จะลูกยาวเสียโชเสียเสกิลูกยาวเสียเอาชีดีละนี่รอดาเนี่ยจะก็ปีปานี่เป้ทำไมไม่มีดูอันนี้ละ ที่บอกเราเป็นยี่ยี่ตัวเราเนาะมีเช่นยี่เลยอันนี้ผมมาด้วยดามุกเก่งเห็นเนี่ยยี่ได้ยี่ก็ที่มาที่นี่เราจะเรียนอะไรอันนี้ที่ไม่เอาที่เสียมาเลี้ยงเกี่ยงอะไรแบบนี้ก็ได้ไม่ขาดเส้นทางเลยใจเลยเว้ยตู้รูปยังเบาหมาเว้ยแล้วก็ที่นี่เราได้ใจยี่ด้วยเป็นเช่นเลยเลี้ยงนั่นเราโอ้ก้าลดเด้ไม่ไปมุ่งเรียนเนี่ยเก่งเนี่ยยูลงมุ ผ่านดีมุ่งบ้ามาไม่ชิบดูลงมุ่งผ่านดีมุ่งไม่ชิบดูนับดีแค่เงี้ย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 นะเจ็บปวดเงี้ยนะเจ็บปวดเงี้ยนะชิบเงี้ยนะชิบนี่ร่างก็ความยาอาตุไลก็มาชิลาละมาความยาอาตุเองไม่ชิบดีรอในวันนี้เงี้ยเรารู้เบี้ยวไปไหมตัดตาดูเลยเงี้ยที่เราเจ้าตัวนี้ละโอ้โหตาดูเอง ไม่ใช่เลยยาลาตัวเลยมาหอบเนี่ยตัวทุ่งเนี่ยทุ่งเนี่ยตัวเจ้าเนี่ยเป็นยาก้าที่วัวแค่เด็กตัวเจ้าแก่ตีรอลูกเกินมาบิวเกินเนาะลูกเกินมาบิวเกินอันนี้เป็นมาเลี้ยงนี่รอดาบ่นี่รอดาบ่มาเจนตัวเจ้านั่นเราโอ้ก้าลูกเชนที่มาบิวเรียนเนี่ยเกินเจนมาบิวมาเปลี่ยนแม่เนี่ยตัววัวเลี้ยงเจ็บปอนี่เจนเนี่ยเนี่ยเจนตัวเนี่ยอันนี้อาเจน ชีเจนตัวเนี่ยตบาวาดีเจไอเยดุยดีเจดีมาเดตตาเลยนิโรธาเดตตาอะไรเจนิโรธาเดตตาเยเช่นเนี่ยถ้าอยากเยี่ยงมาบีตัวตัวเลยเว้ยลูกตัวนี้มาดีไหมอยากเห็นแม้กระทั่งตบวารมาบ่ได้อยากเห็นเลยลูกตบวารียาตาชีบีพี่ลูกเชื่อไม่ชีเห็นเข้าใจไหมอยากบอกมาดีเดี๋ยวตบวารียาตาชีบีพี่ลูกเชื่อไม่มาบาดเลยเห็น เขาใจมันยากมาดีเดียวตัวเดียมาบาเวเนียยังดีใจเนี่ยเขาใจมันยากไม่ยากบูยากแค่ไหนบูยากแค่ไหนเอ๊ะทำมาทับอ่ะกูตัวเดียบอกอยู่ดีบาลูกูเชื่อ
เล็ดด้วยเล็กเองหมดเลยจ้ะตบอดีอาทิตย์ดีนอกมาเล็ดด้วยเล็กเองที่เย็นเยธาบุญญาญาณสุดเลยเข้าใจไหมอย่าปอมน้ำมาปอมละปอมอะไรปอมน้ำอะไรโน้มดีแก่เป็นเนี่ยยันลงมีแก่เย็นเยธาบุญญาญาณมาปอมหูสุดละกูว่าตาบุตรปอมมาปอมอะไรตบอดีอาทิตย์ดีอาทิตย์มาดีมาดีใจไหมสิเล็ดด้วยเดี๋ยวเราจะโยธาลีเนี่ยนายองยาลีเนี่ยตบอดีอาน้ำเลย ตัวเดียร์น้ำเลยเว้ยเนี่ยเล็ดด้วยเจ้าจีทำไมเช็ดได้เราเช็นเดียวบ้างล่ะมันเบียบุทำไมเช็ดได้เราเช็นมันเบียบุตัวเดียร์ก็ดีเลยมันเล่าบุตรอยู่เขาใจมาอย่าตัวเด็กจะบอกเขาใจมาอย่าตัวเด็กจะบอกว่าจะบอกบ้างล่ะมันเบียบุทำไมเช็ดได้เลยมันเช็ดบุตรอยู่ทำไมจะบอกล่ะมันเบียบุแล้วมันก็คือนี่เราได้ตัวเดียร์ไปใส่ยาเบียบุวิเล็ดด้วยอาเซียนแต่มาจ้าเลย มีมีเหี้ยวิบากาวุจิโกเจ้าพระเจ้าใจเราเมียงจีจูจีชิดเด็กเจ้าหน่ายตัวเด็กตบาวาเรียงเงี้ยเองเอราวิบากาวุโกจูดาเวอวิบากาวุจูเองที่เลดาวุเจ้าที่เลดาวุเจ้าเองกามาวุเลยเงี้ยเองที่เลดาวุกามาวุมาเงี้ยเองบาดาบอมเลยนี่เราได้จะบอมเลยเอราตบาวาโอ้ดานาที่นั่นได้ดูดูเองทรงนั่นจะเนาะโอ้ดานาที่นั่นได้ดู โอดาดานาทีนาเตตุโอดาดานาทีนาเตตุอา